ော့ဒီကဘာပြောလဲဆိုတော့เนาะကျွန်တော်စာလံကျမ်းအခန်းကြီး29ဒါလေးကိုစမယ်ဆိုတော့အခုတော်တော်များများကကျွန်တော်စွတ်တောင်းချက်တွေကြည့်တဲ့အခါမှာเนาะမျောလင်းတဲ့လိုအပ်ချက်တော့ဘာပါဘောမျောလင်းချက်တွေဘာပါဘောမျောလင်းတဲ့အရာတွေပေါ့เนาะနော်အများကြီးပဲဆိုမစိုးရင်လည်းမစိုးရင်လည်းမစိုးရင်လည်းဆိုတော့ကျွန်တော်စကားမို့အဲ့ဒါဖျားစကားเนาะကျွန်တော်စကားမို့မစိုးရင်လည်းဆိုတော့ဖျားတဲ့ခင်စကားเนาะမနေ့ပြန်လေးကိုလည်းမစိုးရင်လည်းမနေ့ပြန်လေးကတင့်ဝါပြင်းလည်းစိုးရင်လည်းကိုစိုးရင်သာမလို့ကိုကဘာဖြစ်လဲအမြင့်ဆုံးသောဖျားခင်သာမီးဖြစ်တယ်ဒါပေမဲ့တစ်ခုရှိတယ်တစ်ခုရှိတယ်အစ်မလေးမျောလင်းတယ်2024ပါတခြားရာတွေမမျောလင်းပါနဲ့ပဲရွှေ။နော်တခြားရာတွေတစ်ခေါင်းလည်းမထည့်နဲ့။ဆရာအများကြီးပြောတယ်။မိသားစုရေးစာဖို့နေရေး bla bla ဟိုရေးဒီရေးအဲ့ဒါတစ်ခေါင်းလည်းမထည့်နဲ့။အဲ့ဒါခေါင်းထည့်နဲ့။ဟာအဲ့လိုခေါင်းလည်းမထည့်ဆရာဘယ်လိုဖြတ်သန်းနဲ့။ No ခင်ဗျားအဲ့ဒါကိုသွားပြီးခေါင်းနဲ့ထည့်လို့ခင်ဗျားဖြတ်သန်းတာခက်ခဲနေတာ။ကျွန်တော်ပြောပြမယ်။နော်အဲ့တော့ကိုကတန်ဖိုးကြတယ်။ No တန်ဖိုးကြတဲ့အရာတော့မလိုက်နဲ့။မမျောလင်းနဲ့။နော်အဲ့တော့ကိုပါမျောလင်းဖို့အရေးကြီးလဲဆို2024မှာဆရာဒါလေးကိုဒီနေ့ဘုရားဝိညာဉ်တော်အပြင်ဖွင့်ပြတဲ့အရာလေးကိုဆရာဒီနေ့ညီကောင်တို့ရောက်ဆရာဆရာ share ပေးမယ်။ဟုတ်ပြီနော်။စာလံ29အငယ်14ကိုစာပြီးအရင်ကြည့်အောင်။စာလံ29အငယ်14မှာဘာပြောလဲဆိုထောင်ရဘုရားကိုမျောလင်းလို့ဟောလာပြီ။ hallelujah ။နော်ဒါ2024အတွက်နော်။2024အတွက် okay ဘာကိုမျောလင်းရမလဲ။ထောင်ရဘုရားကိုမျောလင်းလို့တဲ့။အာယူ၍ရဲရင်တော့စိတ်နှလုံးရှိတော့တေချာဖတ်တော့နားတော်တော့ထာဝရဘုရားကိုမျော်လင့်လေနေလို့သူသုံးခုပြောတယ်နံပါတ်1ကထာဝရဘုရားကိုမျော်လင့်ပါတဲ့နံပါတ်2ကဘာဖြစ်လဲအာယူ၍ရဲရင်တော့စိတ်နှလုံးရှိတော့နံပါတ်3ကဘာပြောလဲထာဝရဘုရားကိုမျော်လင့်လေနေလို့တင့်နဲ့3ကတူတယ်ခရယ်လေးကတမျိုးလေးဖြစ်တယ်ဟုတ်ပြီနော်တင့်နဲ့3ကတူတယ်3ချက်ရှိတယ်မှာဒီကျမလေးတပတ်လေးထဲမှာလေသုံးသုံးချက်ပြောထားတယ်နံပါတ်1ကထာဝရဘုရားမျောလင်းပါလေနံပါတ်2ကအာယူပါလေရဲရင်ပါလေဘာဖြစ်လဲစိတ်နှလုံးအာယူနဲ့စိတ်နှလုံးရှိပါလေရဲရင်နဲ့စိတ်နှလုံးရှိပါလေနံပါတ်3ကဘာပြန်ပြောလဲထာဝရဘုရားဝင်မျောလင်းပါလေဒါဒီစာလံကျမ်း29 14မှာတစ်ခါလေးထဲမှာပြောထားတာသုံးချက်ရှိတယ်ဟုတ်ပြီနော်အဲ့တော့2024မှာမင်းစစ်တင်းကိုဖျက်ရပါဦးဘုရားစကားဖျက်ရနှုတ်ခတ်တော်လာပြီစာလံကျမ်းကဘုရားရဲ့နှုတ်ခတ်တော်โอเคสรุปကျွန်တော်တို့ဘယင်ကြီးဟလာဒါဝိတ်เนาะကျွန်တော်တို့ရဲ့เนาะအမတမဟိုနာမည်ကြီးတော့ဟလာအဲလူတွေအများတရားဟောတဲ့ခါမှာအမတမရေပန်းစားတော့เนาะနှုတ်ကတော်တွေမှာเนาะဘယင်ကြီးဒါဝိတ်เนาะအာကင်းဒေးဗစ်သူကိုယ်တိုင်ရေးဆက်တာဘာပြောလဲစာလံဆရာဘာပြောလဲထာဝရဘုရားကိုမျှော်လင့်ပါတဲ့2024ပြည့်လာပြီเนาะပြီးတော့ဘာဖြစ်လဲအာယူ၍ရဲရင်တော့စိတ်နှလုံးရှိပါနံပါတ်3ထာဝရဘုရားကိုဘာဖြစ်လဲမျောလင်းပါဆိုပြီးတော့โอเคစိုးရင်တာပေါ့လူပြည့်နေတယ်ဆိုရင်မှားပါတယ်ကျွန်တော်အပြည့်မပြောပါဘူးမှားတယ်လို့ပြောဦးเนาะစိုးရင်တာဒါပေမဲ့ခုနကနှုတ်ပေါ်တော့ဘာပြောလဲဘာပြောလဲအဲအလေးတစ်ချက်ကအာယူ၍ရဲရင်တော့စိတ်နှလုံးရှိရမယ်ဘာလို့ကြောက်နေတာလဲထာဝရဘုရားကိုမမျောလင်းတဲ့လူကကြောက်တယ်ဗျမှတ်ထားမှတ်ထားပါအခုလူတွေကြောက်တယ်စိုးရင်တယ်ဘာဖြစ်လို့ဒီလားမရဲရင်အေးမရဲရင်ကြောက်တဲ့သူတွေအားလုံးကဘာကိုမျောလင့်နေလဲအေးအတိကမျောလင့်ရမယ့်မမျောလင့်ဘူးမမျောလင့်ရမယ့်ရရှောက်မျောလင့်တော့အဲ့ဒီမှာဆိုးရင်ချင်းတွေကြောက်ချင်းတွေရလာပြီနိုမိတ်ဆွေဘုရားကဘာပြောလဲထာဝရဘုရားကိုမျောလင့်လို့ကောင်းလိုက်တာဗျာဘုရားကိုမျောလင့်တဲ့သူကဘုရားနဲ့ပဲမိသားအဖွဲ့အာမင်ဘုရားကိုမမျောလင့်တဲ့သူကသူမျောလင့်တယ်ရှောက်ပြီးအဲ့လားသူကမျောဘာဖြစ်လဲမိသားအဖွဲ့နေတာNo misery ဒါကြောင့်ဆရာပြောခြင်းနဲ့ဒီနေ့ထာဝရဘုရားကိုမျှော်လင့်ပါဘာပြောလဲထာဝရဘုရားကိုမျှော်လင့်တဲ့သူကရှက်ကြောက်ခြင်းတော့မရောက်ရဘူးတဲ့မနော်စာလံ25အငယ်3ပါဒါပေမဲ့အကြောင်းမရှိပဲသစ္စာဖြတ်ရင်တော့တတိထာအဲ့ဒါအရေးကြီးတယ်နှုတ်ဘတော်အမြဲတမ်းနှစ်ခုပြောရင်တော့ဆရာတို့ပြောတယ်နော်ဘုရားနှစ်ခုမြဲပေါ်ပြောတယ်โอเคတစ်ခုတည်းမပြောဘူးအကြောင်းမရှိပဲတစ္ဆာဖြက်ရင်တော့ခုနကပြောတယ်ဂတိတော်နဲ့လာတဲ့ရှစ်ဆရာအကြောင်းမရှိဘူးကြောက်ဆရာအကြောင်းမရှိဘူးအရာကကိုယ်သက်တာလည်းပြန်ရောက်လာလိမ့်ဒါပြန်လို့ပဲတော့ပြောကျွန်တော်ပြောတာမဟုတ်โอเคဒါကြောင့်ချောင်းချောင်းရောက်စီတိုင်းဘာမှမျောလင်းပါနဲ့ဝိညာဉ်လောကကိုသွားပါဝိညာဉ်လောကကိုသွားဆရာအလကားပြောတာမဟုတ်ထာဝရဘုရားကိုမျောလင်းဆိုတာအလကားမဟုတ်ထာဝရဘုရားကိုမျောလင်းတဲ့သူကဘာဖြစ်လဲဘုရားခင်ဟာသူ့ကိုဝိညာဉ်ရမ်းနဲ့ခေါ်သွားတာဘုရားကသူ့ကိုမျောလင်းတဲ့သူကိုသူကဘာဖြစ်လဲအမြင့်ဆုံးရောင်တင်သွားတာမမျောလင်းတဲ့သူမပေးဘူးမပေးဘူးမပေးဘူးမင်းစစ်ချက်
တရက်တည်းလာရင်ဒီမှာဆောင်းဝင်နေပဲတော့ဟိုအင်္ဂလိပ်ပြပါကားလေးပြပါအလုပ်လေးပြပါဘာလေးပြပါငွေလေးပြအဲ့လိုလူမျိုးဘယ်တော့မှနည်းနည်းနေရာကြီးကြီးနေရာဘယ်တော့မှမပေးဘူးဗျာသူတောင်းတဲ့လောက်ပဲရတယ်နော်မေးစွေအဲ့ဒါကြီးကြော်လိုက်ခင်ဗျဘယောက်တကယ်ယုံတာယုံရင်ဒီနေ့ကစာပြီးစာဝုတ်နေပြီးလုံးဝမတောင်းလဲဆရာထုံးပြောမယ်ဖယောက်စော်ကားတာနဲ့တူတူပဲဖယောက်စာငဲကြောင်တော့ငါမထားဘူးလေအဲ့ဒါအားလုံးကိုပြောနေတာဘာဖြစ်လို့အဲ့ဒါဒီတောင်းနေတာလဲအဲ့ကြောင့်ချက်ပြောခြင်းနဲ့ဘာမမျောလဲနဲ့ဘာမှမမျောလဲနဲ့ဒီနေ့ဆိုင်ဘာမှမမျောလဲနဲ့တခုပဲမျောလဲတခုပဲ2024ပါသာဝရဖျောင်းမျောလဲမှာဟာလေလုယာသာဝရဖျောင်းမျောလဲဒီနောက်ကတော့သိရှိရောက်ပါပြီအာမင်သာဝရဖျောင်းမျောလဲသူကရှက်စရာကြောင့်ကြောက်စရာကြောင့်လုံးဝမရှိဘူးဂရိတော်တစ္ဆာမဖြစ်နဲ့တစ္ဆာဖြစ်ရင်တော့တစ္ဆာဖြစ်ရင်တော့ဂျေဇုမကန်းနဲ့တော့ပြီးခဲ့တဲ့ပါဆရာပြောပြီးပြီဂျေဇုကန်းတဲ့ကောင်ကန်းတော်တယ်ပြည့်လားမတားမရှိတည်ဒီလောကကခန္ဓာနဲ့ဝိညာဉ်မကွာမချင်းပွဲမပြီးသေးဘူးမစိုးရင်လည်းနောက်ကြလေလို့လည်းမတွေးနေနဲ့ negative တွေမတွေးနဲ့ဘယ်တော့မှပွဲမပြီးဘူးတင့်ကိုကြောရတဲ့လူတွေတင့်ကိုနင်းတဲ့လူတွေတင့်ကိုငမဲငစားပြောတဲ့လူရှိကောင်းရှိမယ်ကျွန်တော်ပြောချီတော်မှုပြောတာမဟုတ်ဘူးပွဲမပြီးသေးဘူးတင့်ထရပြောင်းမျောနေပြီသစ္စာရှိ hallelujah တင့်ကိုနင်းတဲ့လူရှိမှအဲ့ဖခင်ကရှက်စရာအကြောင်းမရှိဘူးကျောင်းဆရာကျောင်းပြည့်ရဲရင်ချင်းတဲ့အသက်ချင်းချင်းတဲ့အသက်တော်ဘုရားသခင်ပေးမှာဖြစ်တယ်။အာမင်။ဒါပေမဲ့တင်းမျောလင်းခြင်းတော့မလွဲဖို့လိုတယ်။ဘု து မျောဖို့လိုလဲ။သာဝရဖျောင်းမျောဖို့လိုတယ်။ဟာလေလုယာ။အာမင်။သာဝရဖျောင်းမျောလင်းမှာအခုသာဝရဖျောင်းမျောလင်းမမျောလင်းနိုင်ဘူးမောလင်းနိုင်တယ်အမလေးဒါမပြောနဲ့။တာသမီးကလည်းစကယူမဆိုင်တဲ့ယောက်ျားလင်းယောက်ျားလည်းကယူမဆိုင်တဲ့လင်းယောက်ျားနဲ့လည်းစုမတောင်းနိုင်ဘူး။ဘာဖြစ်လဲ။ဘာမှမမျောလင်းတဲ့အလုပ်ကိုပြေးရတာအမလေးသေတော့မသွားတော့မတတ်ရအောင်ခါလေး။ရှိတယ်ကျွန်တော်ကိုယ်တိုင်ကျွန်တော်ကြုံခဲ့တာ okay that the truth ကိုကျွန်တော်ပြောနေတာဒါကြောင့်ကျွန်တော်ချစ်တော်မြတ်ရောက်ရှိတယ်ကျွန်တော်ပြောပြခြင်းလေကျွန်တော်တို့ကကောင်းငင်နိုင်ငံသားတွေဖြစ်တယ်အာမင်ဘာသာလဲကောင်းငင်နိုင်ငံသားဖြစ်တယ်ဘာသာလဲကောင်းငင်နိုင်ငံသားဖြစ်တယ်ဟုတ်လားတင်ဟုတ်လားဟုတ်တယ်နော်အဲ့ဒါဆိုရင်တနည်းအားဘယ်လိုခေါ်သေးလဲကောင်းငင်နိုင်ငံသားအထက်သားလို့ခေါ်တယ်အထက်သားမဟုတ်ဘူးနော်ဟိုတုံးတက်သားမဟုတ်ဘူးအထက်သား okay အထက်သားလို့ခေါ်တယ်အဲ့တော့ကောင်းကင်နိုင်ငံသားကကောင်းကင်နိုင်ငံအရာကိုဆွဲအမကောင်းကင်နိုင်ငံသားလို့အရာထဲမှာ RAM ထဲမှာတက်ရှင်ပါ Okay လောကအရာထဲမှာသွားမရှင်နဲ့ခင်ဗျားတို့မှဒီမှာဟိုရေပါလဲကျွန်တော်တို့ချောင်းနေပါလေချောင်းနေစုံရင်ဘာဖြစ်လဲဘာခေါ်လဲရေပဝဲခေါ်လာအဲစုတ်တာလေလဲလဲလဲပါလေအေးအဲ့တိုင်းပဲဖြစ်သွားမယ်နှုတ်မရှိသင်ရဘူးသူသားလေအမည်ဆုံးသောဖရာသားသို့အမည်ဆုံးသောထာဝရဖရာကိုမျှော်လင့်ပါကျမ်းစာဘာပြောလဲမဿဲ28မှာအငယ်14မှာဘာပြောလဲထာဝရဖရာကိုမျှော်လင့်တော်လေတနုတ်ကတော့ပြောတာဘာပြောလဲအာယူ၍ရဲရင်သောစိတ်နှလုံးရှိတော့နောက်ထပ်ပြောတယ်ထာဝရဖရာကိုမျှော်လင့်လျက်နေလော့မတူဘူးပထမနံပါတ်1ကဘာပြောလဲထာဝရဖရာကိုမျှော်လင့်လော့နောက်ဆုံးတစ်ခုကဘာပြောလဲထာဝရဖရာကိုမျှော်လင့်လျက်နေလို့တော်မတူတော့ဘူးနေပါလာပြီနေပါလာပြီဒါကြောင့်မိတ်ဆွေကျွန်တော်ပြပြမယ်2024မှာဘာလို့ဖြစ်မယ်ဘာလို့လို့ဘာမှမမျော်လင့်နဲ့ကျွန်တော်ဒီနေ့ပေးခြင်းနဲ့ message ရ2024တနှစ်လုံးကိုသင်မိုးလင်းရတယ်မိုးချုပ်ထာဝရဘုရားဝယ်မျော်လင့်ပါသင်တောင်းပန်ချစီတာနဲ့ထာဝရဘုရားအသွင်ပေးမှဖြစ်တယ်